Hello, Google Bank ga chat dai yue chang ma chang tu yue twae yan ko ajou shin me website tuk khu ba. Di website ma so yin GED, IGCSE, LGS content maw mya twa wo akha me mitta ne tin mi twa ma le phit ba. Hello guys, alo ma mingla ba. Di ni ma ga raw GED RLA ma me ri mitta shi ye Towns and better than Migonio, Blumu Piso Amelis Rejao, I don't need to do, practice Rojama Pipare. Okay, the solution, Scoro, Salajao. The summer solution, Scoro, are the GD Ali Ma, the Towns and better than Migonio Scoro, Kuduma Wapsakani Dabiro, Legion Mabe Pipare, so Towns and Dime, KU, DOS, BNK dot, CO Sobio, Yashalame Solution, Kuduban CO, Scoro, Wapsaku Yadabalime. So Yawabi Solution, Scoro, the GD Udome, Dabi Solution, Ali Solution, Scoro, Tones and Patade, Migonio Domasro, Tones, Brightest One, Scoro Sabio, Piji Chabame. So Migo up a middle solution, Scoro, GD Migoni Pinija Dime, Sabijime Solution, Migonio in Sachi, so Migo up, where's the tone of the passage? Passage get tones ka bapyo mle. Okay, so A ya jaro joyful, B ya jaro suspenseful, C ya jaro nostalgic, D ya jaro lighthearted. Okay, so the solution is go to sabiro, sabeleo, haji jaya. Haji jime solution in the dead of night. So, mau mai ni le niya dan niya lo di niya ma skoru na le lo ya me bo no. In a dead of night so di niya ma jaro skoru taye ba da pien no shi lo shi no. Di ba yata miu pien ni le me. Ta me skoru di niya ma. Mau ni ye niya, mau mai ni ye niya ku lo be skoru na le lai me. Paro so, dead of night so is a galo wa di niya ma. Di connotation ya so lo shi negative connotation wo. Toa re negative atmosphere Vibe ko bo bi pe ya phit de twa di nya ma score twa ni ma lo na le me so lo shin le negative sign ne comprehension ko be lo lo sin pi ba me so now pa ko sa bi phat ji ji ye a kha ma a lone figure creep through the shadowy alleyway of the ancient city so di sa chang ba byo tin na le so lo shin yin maung mai ni ye nya ta khu ma di ancient city so myo haung bo no shin haung myo lo ရှင်းအောင်မျိုးတော့မာဆိုလို့ရှိရင်တဲ့ဒီ alleyway ဆိုတာကစကောလို့နောက်ဖွေးလမ်းကြရလို့ဆိုလို့ကျွန်တော်ဖြစ်ပါတယ်ဆိုတော့နောက်ဖွေးလမ်းကြမှာနောက်ဖွေးလမ်းကြရမှာဘာဖြစ်လာလဲဆိုလို့ရှိရင် a long figure creep ဆိုတော့ဒီပုံရိပ်ပေါ့နော်ပုံရိပ်တစ်ခုကပုံရိပ်တစ်ခုရဲ့အရိပ်ကဖြတ်သွားပါတယ်တဲ့ and then the air was thick with tension ဆိုတော့လေတုတွေကလည်းအာဒီထူထပ်လာတယ်ပေါ့နော်လေတုတွေကထူထပ်ပြီးရော tension ဆိုတော့နည်းနည်းလေးတင်းမာမှုဖြစ်နေရင်ပြီးသွားပြီဆိုလို့ရှိရင် and every sound seems amplified in the oppressive silence ဆိုတော့ညာဘက်ဒီညာမှာစကောတို့ဘယ်လိုမျိုးနားလည်လို့ရမလဲဆိုလို့ရှိရင်မှောင်မိုက်နေရဲ့ညာတစ်ခုမှာညာဆိုတဲ့အချိန်မှာဒီလိုမျိုးညာဆိုတဲ့အချိန်မှာဒီအိတ်နီနားတို့အိတ်တွေရဲ့လူတွေအကုန်လုံးအက်ရှင်ဖြစ်တာဖြစ်တဲ့အတွက်တိတ်ဆိတ်နေမယ်ဒါပေမဲ့အဲ့အချိန်မှာအတန်တစ်ခုကဒီစပြီးတော့ကြဲလောင်သလိုဖြစ်လာပြီးတော့အရေးတစ်ခုကလည်းဖြတ်သွားတယ်တိန်နီအလေတွေကလည်းထူထပ်လာတယ်တဲ့ The figure move with pride still their eyes darting nervously as they approach their destinations so the figure move with pride still so ဒီညမှာကြတော့စကော့တို့ကဒီအဲ့ပုံရိပ်တခုကဒီကိုပြောက်ပြီးတော့ကိုပြောက်တဲ့ပုံစံမျိုးနဲ့ရွေ့လျာလာတယ် and they are eyeing darren nervously သူရဲ့ဒီမျက်လုံးအကြည့်တွေကသူရဲ့အကြည့်တွေကဘာဖြစ်လာလဲဆိုလို့ရှိရင် nervous ဆိုတော့အဲ့ပုံရိပ်ကသူနဲ့နီးကပ်လာတဲ့အခါမှာလောကကိုတုံလုံးချောင်ချားစရာဖြစ်လာတယ်တဲ့ထိတ်လန့်တုံလုံးစရာဖြစ်လာတယ် okay ဒါဆိုလို့ရှိရင် subject ကို overall တစ်ခုလုံးပြန်ပြောမယ်ဆိုလို့ရှိရင်မှောင်မိုက်နေတဲ့ညတစ်ခုမှာရှင်းဟမျိုးတော်ရဲ့နောက်ဖွေးလမ်းကျမှာပုံရိပ်အရှိတ်တစ်ခုအနေပြီးတော့ဖြတ်သွားတယ်ပြီးတော့ရုပ်တရက်တိတ်ဆိတ်နေရတယ်ပြီးတော့အတန်နေကြေလောင်လာတယ်လို့ဖြစ်လာပြီးတော့လေတုကလည်းထူထပ်လာတယ်။အဲအချိန်မှာအဲ့ပုံကအဲ့ပုံရဲ့ကြီးကရွှေ့လျားလာပြီးတော့သူ့နဲ့နီးကပ်လာလေလေသူကပုံရောထိတ်လန့်တုန်လှုပ်မှုတွေဖြစ်လာလေလေဆိုပြီးတော့နားလည်လို့ရမယ်။ဒါကတော့စကော့တို့ paragraph ကိုဖတ်ကြည့်ရဲ့အခါမှာနားလည်လိုက်တဲ့ comprehension လုပ်လိုက်လို့သိလာတဲ့အရာပေါ့နော်။ဆိုဒီညမှာစကောလို့စာပိုက်ကို3ထားပြီးကြည့်ကြည့်မယ်ဆိုလို့ရှိရင် positive connotations တစ်စက်မှမပါဘူးဒီညမှာစကောလို့တည်တဲ့နာကြတော့လေဒီ tones တွေ
ဒီစာပိုက်တွေကိုဖတ်ကြည့်ရတဲ့အခါမှာစကောတို့ဒီလိုမျိုးမိန့်ခွန်းတွေကိုဖြည့်တဲ့အခါမှာ connotations denotations အကြောင်းကိုလည်းသိဖို့လိုအပ်တယ်ပေါ့နော်ဆို connotations ဆိုတာကျွန်တော်စကောတို့ဒီစာပိုက်ထဲမှာသုံးထားတဲ့စကားလုံးတွေရဲ့ဒီ choice of word လို့လည်းပြောလို့ရမယ်ပေါ့နော်စကားလုံးအသုံးနှုန်းတွေကဘယ်လိုမျိုးသုံးထားလဲဆိုတာကိုလည်းစကောတို့ကြည့်လို့ရမယ်ဥပမာမကောင်းတဲ့ငွေသက်တွေကိုပေးရစကားလုံးတွေပဲသုံးထားရဆိုလို့ရှိရင် negative vibe ကိုစကောတို့တည်တတာကိုခံစားရတယ်ဥပမာဒီလိုစာပတ်မျိုးပေါ့ဆိုတော့ဒီမှာဒီစာပတ်မှာဆိုလို့ရှိရင်စကောတို့ကိုသုံးထားတဲ့စကားလုံးတွေအကုန်လုံးက negative connotations တွေပဲပေးထားပြီးတော့ပုံစံရဆိုလို့ရှိရင်နည်းနည်းတုံလုံး6ချားပွဲနည်းနည်း6ချားပွဲရကောင်းတဲ့အငွေသက်ကိုစကောတို့ပေးရဆိုတော့အဲ့တော့ဖြည့်လေးခုမှာဘယ်ဟာဖြစ်နိုင်မလဲဆိုတာကိုစကောတို့စပြီးတော့ကြည့်ကြည့်ကြရအောင်ဆိုတော့ AR ကြတော့ joyful ဒီညမှာဆိုလို့ရှိရင်စကောတို့ joyful ဆိုတဲ့စကားလုံးကိုပယ်လိုက်လို့ရမယ်ပေါ့နော်။ဘာလို့လဲဆိုတော့စာပိုက်မှာသုံးထားတဲ့စကားလုံးတွေအကုန်လုံးကဘာဖြစ်လဲဆိုလို့ရှိရင် negative connotations တွေပဲဖြစ်နေတယ်။ joyful ဆိုတာเนี่ยလာလာမမအဆက်တာဖြစ်တဲ့အတွက်စကောတို့ A ကိုပယ်လိုက်မယ်။ B ကကြတော့ suspenseful suspenseful ကကြတော့စကောတို့ဒီညမှာကြတော့တဲထဲယင်ပိုဖြစ်เสียကောင်းတယ်လို့နားလည်လို့ရမယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးအဓိပ္ပာယ်တဲ့ဆိုတော့ B ကနည်းနည်းဖြစ်နိုင်နေရယ်။ Okay C ကကြတော့ nostalgic nostalgic ဆိုတဲ့အဓိပ္ပာယ်ကြောင့်ဘယ်လိုမျိုးလဲဆိုလို့ရှိရင်စကောတို့လွမ်းဆွတ်စရာလေးပေါ့နော်လွမ်းဆွတ်စရာပုံစံမျိုးလေးဖြစ်နေတာဆိုတော့စာဘက်ကအဲ့လိုမျိုးအငွေသက်လည်းမပေးဘူးဆိုတော့အဲ့ဒါလည်းမဟုတ်သေးဘူးเนาะဆိုတော့ဒီကကြတော့ light hearted ဆို light hearted ကကြတော့စကောတို့စိတ်ပေါ်ပါဆိုတဲ့ပုံစံမျိုးပေါ့နော်စိတ်ပေါ်ပါစေတဲ့ဟာမျိုးဆိုတော့အဲ့လိုမျိုး vibe လည်းမရဘူးဆိုတော့ဒီနေရာမှာဖြစ်နိုင်ခြင်းအရှိဆုံးကအဖြစ် B ပဲဖြစ်ပါတယ်ဆိုတော့စကောတို့ကြည့်လိုက်ရမယ်เนาะ B ပဲဖြစ်ပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင် negative connotations တွေအများကြီးတွေ့ရတယ်ဥပမာ dead of night ဆိုတဲ့ဟာဆိုလို့ရှိရင်တိတိတတာကို angel of peace လို့တော်တော်ကောင်းတဲ့စကားလုံးလို့ဒီနေရာမှာ score လို့ပြောလို့ရမယ်เนาะဆိုတော့ okay ဒါဆိုလို့ရှိရင် score လို့ရမယ်ထင်ပါတယ်တောင်းစီကိုစပြီးတော့ score to do practice လုပ်ခဲ့ရပဲဖြစ်ပါတယ် so now the question score ကိုစပြီးတော့ဖတ်ကြည့်ကြရအောင်နောက်ထပ်တစ်ခုကိုဖတ်ပြီးကြည့်ကြည့်မယ်ဆိုလို့ရှိရင်နောက်ထပ်တစ်ခုရဲ့မေးခွန်းကလည်း what is the tone of the passage ပဲနော် passage ရဲ့ tone ကိုပဲ score လို့မေးထားတယ်ဆိုတော့အဖြေလေးခုကို score တို့ကြည့်ကြမယ်ဆိုလို့ရှိရင်ဆိုတော့ A က optimistic အကောင်မြင်တယ်လို့ပြောလို့ရမယ်ပေါ့နော် B ကကျတော့ urgent urgent ဖြစ်တယ်အာဘာလို့ဆိုလို့ရှိရင်အာဒီအရေးကြီးဖြစ်နေရပေါ့နော်ဆိုတော့အာ C ကကျတော့ indifference indifference ကကျတော့ဘာမှမထူကြဘူး different ကကွဲပြားခြားနိုင်ဆိုလို့ရှိရင် indifference ဆိုတော့မကွဲပြားမချမ်းသာဘူးလို့ပြောလို့ရမယ်။ဘာဖြစ်လို့ဆိုလို့ရှိရင်ဒီကကြတော့ comedy ဆိုတော့ score တို့ comedy ဆိုလို့ရှိရင်ဟာတာလို့ပြောရမလား။ comedy ဆိုလို့ရှိရင်လည်းဒီလိုမျိုးပဲနားလည်လို့ရမယ်။ okay ဒါဆိုလို့ရှိရင် score တို့စာပိုက်ကိုစာပြီးတော့ဖတ်ကြည့်ကြရအောင်။ so အဓိကစာပိုက်ကဘာ connotations တွေသုံးထားလဲ?ဘယ်လိုမျိုး choice of word စကားလုံးတွေကိုဘယ်လိုမျိုးရွေးချယ်ပြီးသုံးထားလဲဆိုတာကိုမူတည်ပြီးတော့ score တွေကြည့်ရမယ်။ so စာပိုက်ကြည့်ကြည့်မယ်ဆိုလို့ရှိရင် A relentless advance of climate change poses a dire threat to ecosystem worldwide. Okay, so ဒီညမှာဆိုလို့ရှိရင်လည်းစကောတို့စပြီးတော့ rising temperature, melting ice cap and increasingly severe weather events are clear indicators of a planet in distress. So ဒါကြတော့စကောတို့ဒုတိယ paragraph ကိုကြည့်ပြီးတော့ဘယ်လိုမျိုးနားလည်လို့ရမလဲဆိုလို့ရှိရင်ဒီ rising temperature အပူချိန်မြင့်တက်လာတယ်ဘာဖြစ်လို့ဆိုလို့ရှိရင် melting ice cap ရေခဲဒီရေခဲပြင်မျက်နှာပြင်နေအရေပြော်လာတယ်ဘာဖြစ်လို့ဆိုလို့ရှိရင်ဒီ increasingly ပုံပုံပြီးတော့ဒီရာသီဥတုနော်ရာသီဥတုပုံပုံပြင်းထန်လာတယ်ဖြစ်လာတယ်ဆိုလို့ရှိရင်ねဒီကဘာတစ်ခုလုံးဂျိုတစ်ခုလုံးပေါ့နော်ဂျိုတစ်ခုလုံးကဒီဒုက္ခရောက်နေရဲ့ဂျိုတစ်ခုကအန်တီရဲ့မကောင်းတဲ့အရာတွေ distress အန်တီရဲ့ကြောက်ရောက်နေရဆိုတော့လက္ခဏာရဲ့ဒီပဲတိုင်းတားလို့ရတဲ့အရာတွေပဲဖြစ်ပါတယ်ဆိုတော့ဒီအချက်၃ချက်ကဒီ planet က distress ဖြစ်နေရဲ့ဆိုလိုချင်တာကမကောင်းတာတွေဖြစ်နေရဲ့ distress ဒီအန်တီရဲ့ညာနေရဲ့အန်တီရဲ့ကြောက်ရောက်နေတယ်ဒါမှမဟုတ်ဒုက္ခရောက်နေရဲ့ဒီလိုမျိုးစကောတို့နားလည်လို့ရမယ်ဆိုတော့အဲ့လိုမျိုးတိုင်းတားလို့ရမှာမယ်တဲ့ဒီရာသီဥတုတွေပြင်းထန်လာတာတွေဝိုင်းရေခဲပြင်းမျက်နှာပြင်နေအရေပြောကျလာတာတွေ temperature မြင့်တက်လာတာတွေကဒီ planet
ဒုက္ခရောက်နေရဆိုတာကိုတိုင်းတာလို့ရတဲ့အချက်လက်တွေပဲဖြစ်ပါတယ်တဲ့ဆိုတော့ urgent action is required to mitigate these effect and preserve the environment for future generation နောက်ဆုံးတစ်ချက်အောင်ဖလက်ကဲစကောရိုရဲ့အဖြစ်ကိုတမ်းပြီးတော့တည်လို့ရမယ်နားလည်လို့ရမယ် urgent actions အရေးတကြီးလှုပ်ဆောင်ချက်တွေလိုအပ်နေပါတယ်တဲ့ဒီ effect တွေနဲ့ပြန်လည် environment ပတ်ဝန်းကျင်ပြန်လည်ပြုပြင်ထိန်းသိမ်းဖို့အနာဂတ်လူငယ်တွေအတွက်တဲ့ဆိုဒါဆိုလို့ရှိရင်ကြာစကော့တို့တိုက်တွန်းနေတယ်ဒီမှာငါ့ရဲ့ plan energy ကဒုက္ခရောက်နေရယ်ဆိုတော့ဒုက္ခရောက်တာဘယ်လိုသိလဲဆိုလို့ရှိရင် temperature မြင့်တက်လာတယ်ရေခဲပြင်းနေအရေပျော်နေရယ်ရာဓာတ်တွေကလည်းပြင်းထန်လာတယ်ဆိုတော့ဒီအချက်လေးတွေကြောင့်ငါ့ရဲ့ plan energy ကဒုက္ခရောက်နေရယ်ဆိုတော့ငါ့ကိုသိနိုင်တယ်ဆိုတော့ရာဓာတ်တွေပြောင်းလဲမှုတွေကလည်းဒီ ecosystem ကိုချိန်ချောက်နေပြီဆိုအဲ့အတွက်ငါ့အနေနဲ့အရေးတကြီးပတ်ဝန်းကျင်ပြန်လည်ထိန်းသိမ်းဖို့အတွက်ရေးတကြီးလှုပ်ဆောင်တဲ့အရာတွေကိုလှုပ်ဆောင်တဲ့နောင်လာနောင်သားတွေအတွက်ဆိုပြီးတော့ပြောချင်နေတာဖြစ်ပါတယ်ဆိုတော့ဒီစာဘက်ကိုစကော့တို့ကျွန်တော်နားလည်လို့ရမယ်ပေါ့နော်ဆိုတော့အဲ့အတွက်အဖြေလေးကိုမှဆိုလို့ရှိရင်စကော့တို့ရွေးချယ်စရာတော့ရှင်းပါတယ်အဖြေမှန်ကဒီပါဒါဆိုလို့ရှိရင်မှန်သားညမှတင်ပါတယ် Okay ဒါဆိုလို့ရှိရင်စကော့တို့နောက်ထပ် question လေးတစ်ခုကိုဆက်ပြီးတော့တွားကြည့်ကြည့်ကြရအောင်So now the question ကဘာများဖြစ်မလဲဆိုလို့ရှိရင် what is the tone of the passage ပဲเนาะဆိုတော့ options လေးခုက informative ဘာလဲဆိုလို့ရှိရင်တည်င်းအချက်အလက်ဆိုပြီးတော့ဆိုလိုနိုင်လို့ရမယ် B ကကျတော့ဒီ humorous humorous ကဘာလဲဆိုလို့ရှိရင် scope တို့ဒီ comedic နဲ့တူတူပဲဟာတာလို့ပြောချင်တာပါဆိုတော့ C ကကျတော့ pessimistic ဘာလဲဆိုလို့ရှိရင်အဆိုးမြင်တယ်လို့ပြောလို့ရမယ်နော် CO ကြတော့အဆိုးမြင်တယ်လို့ score လို့ပြောလို့ရမယ်ဆိုတော့နောက်ဆုံးတစ်ခုဖြစ်တဲ့ D ကကြတော့ casual casual ကကြတော့ပော့ပော့ပါပါနော်တငယ်ချင်းတွေဘာနဲ့ပြောရဆိုလို့ရှိရင် casual office ဆိုပြီးပြောကြတာမျိုးရှိရတယ်ပော့ပော့ပါ with ပော့ပော့ပါ with day တို့လိုမျိုးကြီး score လို့နားလည်ကြတယ်ဆိုတော့တို့လိုမျိုးပါပဲ okay ဒါဆိုလို့ရှိရင် score တို့ A B C D လေးခုလုံးသိပြီဆိုလို့ရှိရင် D စာဘက်ကို score တို့သွားပြီးတော့ဖတ်ကြည့်ကြည့်ကြရအောင် okay ဆိုတော့ score တို့စာဘက်ကိုဖတ်ကြည့်ကြည့်မယ်ဆိုလို့ရှိရင် Quantum computing represents a significant leap forward in computational power, utilizing the principle of quantum mechanics to solve problems that are currently intractable for classical computers. So, ပထမတကြိမ်အရှိပဲ။ဘာပြောချင်တာလဲဆိုလို့ရှိရင် quantum computer ဆိုတဲ့အရာကတဲ့ဒီ computer တွေမှာအခုလက်ရှိဖြစ်နေရဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက် quantum mechanics ဆိုတဲ့သင်္ချာပညာကိုအခြေခံပြီးတော့တွက်ချက်မှုတွေမှာကူညီနိုင်ဖို့ဖြေရှင်းနိုင်ဖို့အတွက်ပြုလုပ်ထားတဲ့အရာတစ်ခုဖြစ်ပါတယ် The ability of quantum bits to exist in multiple states simultaneously offer the potential for unprecedented data processing speed So ဒီစာကြောင့်ကျတော့ဘာကိုပြောချင်တာလဲဆိုလို့ရှိရင်ဒီ multiple states ပြီးနေများစွာမှာဆိုလို့ရှိရင်ဒီ quantum bits တွေကို quantum bits တွေရဲ့ဒီစွမ်းဆောင်ရည်တွေကဘာဖြစ်လဲဆိုလို့ရှိရင်သူတို့ရဲ့လှုပ်ဆောင်ချက်တွေကမကြုံစဘူးသူတို့သူ့ရဲ့ဒီတွန့်ချက်တဲ့ပညာတွေမှာအရင်တော့တော်တော်ကြာခဲ့ပေမယ့်အခု quantum computing ကြောင့်လှုပ်ဆောင်ချက်တွေကတော်တော်ညံလာတယ်ဆိုပြီးတော့ပြောချင်တာပဲဖြစ်ပါတယ်ဒါတို့မျိုးနားလည်လို့ရမယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင် score ကိုနားလည်လို့ရမှာ quantum computing အကြောင်းကို first sentence မှာရှင်းပြထားပြီးတော့သူ့ရဲ့ဒီဘလောက်အသုံးဝင်လဲဆိုတာကိုကြတော့ဒုတိယစာကြောင်းမှာတွေ့ရပါတယ် okay ဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ရောဘာဖြစ်နိုင်မလဲပော့ပပတော့ casual တော့မဟုတ်ဘူးပြသပြီဆိုလို့ရှိရင်လည်းကြီးစရာဟာတာလည်းမဟုတ်ဘူးဒီမှာပေးနေတဲ့ပုံစံမျိုးကကြတော့ information ကိုပို့ပြီးပေးနေတာဖြစ်တဲ့အတွက်အဖြေမှန်က A ဖြစ်ပါလိမ့်မယ်မှန်ပါ යි Okay. So ဒီနေ့မှာတော့ Scott ကကုသဘ website ကနေပြီးတော့မှ GED RLA Tone Sample တဲ့မိကွန်းတွေကို online တူတူဖြည့်ခဲ့ရပဲဖြစ်ပါတယ်။ဆိုတော့ဒီ number 3ရဲ့အနောက်မှာဆိုလို့ရှိရင်တော့ question number 4နဲ့ question number 5ကြံပါဦးမယ်။အခုလက်ရှိ Scott နဲ့တူတူ practice လုပ်လိုက်လို့နေရဲ့သူတွေရှိမယ်ဆိုလို့ရှိရင်လည်း4နဲ့5ကိုဖြည့်ကြည့်ပြီးတော့အပြင်မဲ့လေးတွေကိုဒီ video ရဲ့ comment မှာမှန်ပေးလို့ရပါတယ်။ဒါဆိုရင် Scott တို့နောက်နေ့မှာလည်းအခုလိုမျိုးကြည့်ဒီနေ့ပတ်သက်ပြီးတော့ဘိုးတူတက်ရစီအားဗီဒီယိုတွေကိုဆက်လက်ပြီးတော့ဖန်တီးတော့မှာဖြစ်လို့ Scott တို့ရဲ့ Innovate YouTube Channel လေးကိုလည်း Like and Subscribe လုပ်ပေးဖို့အားလုံးကိုဖိတ်ခေါ်အပ်ပါတယ်။ဒါဆိုလို့ရှိရင် Scott တို့နောက်နေ့မှာပြန်လည်ဆုံတွေ့ပါမယ်။အားလုံးပဲ
ောင်းသောနေ့လေးဖြစ်ပါစေ